အာနာဒိသကောင်စီကစီပွားရေးကဏ္ဍမှာငွေကြေးထိမ့်ချုပ်ကန့်သက်ချက်တွေကိုနှီးမျိုးစုံသုံးပြီးလုံဆောင်နေတာဟာဘိုးထုတ်ကြိုင်မှုစနစ်ဖန်ပြီးဖို့ဥတီဆောင်ရွက်နေတယ်လို့စီပွားရေးပညာရှင်တွေနဲ့သူဋ္ဌေတွေကဝေဖန်လိုက်ပါတယ်။အာနာဒိသကောင်စီဟာစီပွားရေးကဏ္ဍတစ်ခုလုံးကိုဘိုးထုတ်ကြိုင်မှုစနစ်ဖန်ပြီးဖို့အတွက်နှီးမျိုးစုံသုံးပြီးကြိုးပမ်းနေတာဖြစ်ပါတယ်။အဲ့ဒီထဲမှာနယ်ဆက်ကုံသွေးရေးကဏ္ဍမှာတော့ Twin ဂုံပစ္စည်းတင်းသွင်းတဲ့နေရာမှာတဖက်နိုင်ငံကိုပို့ကုန်တင်ပို့ခြင်းကနေရရှိတဲ့ ဝင်ငွေပြသာနိုင်မှသာနောက်ကြိမ်တင်သွင်းရမယ်လို့စက်ကောင်စီလက်အောက်ခံကုံတွယ်ရေးဥစည်းဌာနကပြီးခဲ့တဲ့အော်တိုဘာလ30ရက်နေ့ကညွှန်ကြားခဲ့တာပါဒါအပြင်တွင်းကုံတင်သွင်းသူတွေအနေနဲ့ရရှိထားတဲ့ငွေတွေကိုအသုံးပြပြီးတွင်းကုံတင်သွင်းတဲ့နေရာမှာသက်ဆိုင်ရာဘဏ်တွေကနေတဆင့်ငွေပေးချေရမှာဖြစ်ပြီးဘဏ်ငွေစည်ရင်းလက်ကျန်ပမာဏထက်ကျော်လွန်ရင်တွင်းကုံလိုက်စင်ကိုခွင့်ပြုမှာမဟုတ်ဘူးလို့ကြန့်တတ်ထားတာပါ တဖက်မှာတော့စစ်ကောင်စီဟာ company electronic မှပုံတင်စနစ်ကိုစစ်စစ်တားတွေတင်းကျပ်လို့ဆောင်လာနေပြီး company တွေရဲ့ငွေကြေးစီးဆင်းမှုတွေကိုထိန်းချုပ်လို့ဆောင်လာနေပါတဲ့စစ်ကောင်စီလောက်က company များနှံ့ချမ်းမှုဦးစီးဌာနဒိုက်ကာက company တွေအနေနဲ့နှစင်အစည်းအင်ကံစာတင်ပြဖို့ပြက်ကွက်တာကြောင့်အေးအေးယူခံရတဲ့ company တွေများလာတယ်လို့ပြီးခဲ့တဲ့နိုဝင်ဘာလ၄ရက်နေ့မှာထုတ်ပြန်ထားတာပါ ဒါကြောင့်လုပ်ငန်းရှင်တွေအနေနဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေကိုပုံနာလဲစေဖို့စည်းစစ်တာတွေတိုးမြှင့်ပြီးစီးကမ်းလိုက်နာတဲ့ကုမ္ပဏီတွေကိုအရေးယူဆောင်ရွက်သွားမယ်လို့타이ကာကအတိပေးထားပါတယ်။စီးပွားရေးသူဌေးကြီးတူဦးကတော့စက်ကောင်စီအနေနဲ့အောက်ချုပ်ရေးစနစ်ပိုအားကောင်းလာစေဖို့အတွက်ဗိုလ်ချုပ်ကောင်စနစ်ဖန်တီးဖို့ဥတီလှုပ်ဆောင်လာလို့တန်လွင်တိုင်းကိုပြောပါတယ်။ဒါကပီတယ်မာကတ်ကိုသွားတယ်။ကပီတယ်မာကတ်ဆိုတာဘိုလ်အရင်းအနှီးစုဆောင်းမှု နေပါသေးกว่าပေါ့တလုံးနိုင်ငံတွေမှာတခုခုဖြစ်လာတယ်ဆိုရင်ဒါလုံးလုံးဆောင်နေကြတယ်အစိုးရရအာနာတ်တ်တတ်ရောက်ခုဒီလုံငန်းရှင်တွေပုံမှာဒီပို့ပြီးတော့အစိုးရကိုမိခိုးအောင်လှုပ်တဲ့စနစ်တွေဒါတွေပေါ့ဟိုဟိုါထားပါတော့အရင်ကကျွန်တော်တို့လှုပ်လှက်လှက်လှုပ်ပိုင်ငွေရပြင်ပြင်အခုချိန်မှာဒီဒီလက်ရှိအစိုးရနဲ့လက်ရှိအာနာပိုင်းနဲ့အခုကုန်တွေဆိုလဲကုန်တွေကတ်စတန်ဆိုလဲအကောက်ခွန်ဆိုလဲအကောက်ခွန်ဒါတွေနဲ့ဖူးပေါင်းပြီးတော့လုံးဆောင်မှာပဲရပြင်အနေထားပို့ပြီးတော့ဟိုဘယ်လိုခေါ်မလဲဒီလိုဖရက်ဖြစ်သွားအောင် တို့ဘီရိုကရတ်ဆာဦးကျော်ရီစမေပူအားကောင်းအောင်လုပ်တာပါ။နိုင်ငံငြိမ်းချငွေကြေးကဏ္ဍမှာတော့ပြည်ပငွေလွှဲလုပ်ငန်းလိုင်စင်ရရယူထားတာရှိတဲ့ဟွန်ဒီငွေလွှဲလုပ်ငန်းဆောင်ရွက်သူတွေကိုတရားဝင်လိုင်စင်ရယူပြီးလုပ်ငန်းဆောင်ရွက်ဖို့စက်ကောင်စီအော်စာခမ်းဘိုးပန်ဩခရကဖိအားပေးနေပါဗျ။ တဖက်မှာလဲပြိပရောက်မြန်မာနိုင်ငံသားတွေရဲ့ပြိပကကနေပြည်ရင်းကိုလွှဲပို့လာတဲ့လစာဝင်ငွေတွေကိုနိုင်ငံသားသုံးငွေရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းလိုင်စင်ရပံတွေကနေလွှဲပို့ပေးဖို့ကိုလည်းထုတ်ပြန်ခေထားပါစီဝါရေးပညာရှင်တို့ကလည်းအခုလိုဆောင်ရွက်မှုတွေဟာငွေကြေးခဝါချမှုနဲ့အစမ်းဖန်ငွေကြေးထောက်ပတ်မှုတိုက်ဖြတ်ရေးအမြင့်ပြည့်စည်ရင်တင်သွင်းခံရတဲ့အတွက်ပြန်လည်ခြေဖြတ်ဖို့နဲ့တရားဝင်လမ်းကြောင်းကနေနိုင်ငံငွေဝင်ရောက်ဖို့ချိုးဖတ်မှုဖြစ်တယ်လို့တုံတက်ပါ များလို့อ่ะဟွန်ဒီเนี่ยပဲตัอနေได้ไอ้นี่เค้าเรียกว่าเทียมมุ่นซีเซมูรีโหเลยดี FDFS ก็แลไม่คันคือไอ้ห่าโหได้ขึ้นน่ะแล้วป่าเลยไอ้ไอ้ห่าโหเปอร์ฟอร์แมนซ์จะขึ้นน่ะแล้วป่าเลยนอกจากนั้นก็คือดอลลาร์ตะยวนล้านเจ้านี่แล้วซีรินอ๋อ damage ตัวรู้เอ่อซวยไอ้เนี่ยคอนโทรลโลได้อ่ะโหคือไอ้เย็นเนี่ยชั้นเนี่ยเอาได้รู้อยู่สาบ่เลย မြန်မာနိုင်ငံဟာငွေကြေးခဝါချမှုနဲ့အစမ်းပတ်ငွေကြေးထောက်ပံ့မှုတိုက်ဖျက်ရေးလှုပ်ဆောင်စဉ်တွေအပေါ်ကရင်တွဲဖြစ်ရှင်းမှုပြက်ကွက်ခဲ့တဲ့အတွက်အမေပြက်စင် black list ထဲထည့်သွင်းလိုက်ကြောင်းကမ္ဘာငွေကြေးခဝါချမှုစောင့်ကြည့်အဖွဲ့ FATF ကပြီးခဲ့တဲ့အော်တိုဘာလ27ရက်နေ့မှာခြိညာခဲ့တာပါစစ်ကောင်စီဟာအာနာတိန်ပြီး27လကျော်အတွင်းနန်ဆက်ကုံတွေကြီးကန္နာမှာမူဝါဒပြောင်းလဲချင့်တုံးမှုတွေတည်တည်တသာလှုပ်ဆောင်နေတဲ့အပြင် နိုင်ငံသားငွေကြေးစီစစ်မှုမှာလဲကန့်သက်ချက်အမျိုးမျိုးကိုထုတ်ပြန်နေတာဖြစ်ပါတယ်